တတို့တမီတို့အားလုံးမင်္ဂလာပါဆရာမကတတို့တမီတို့ကို grade 2သင်္ချာပါဠိရပ်ကိုသင်ကြားပေးမှာဖြစ်ပါတယ်ဒီနေ့ဆရာမသင်ကြားပေးမယ့်သင်ခန်းစာကအခန်းကအပေါင်းအနှုတ်ကိုလွယ်သည့်နည်းဖြင့်တွက်ခြင်းစာမျက်နှာ32ကိုသင်ကြားပေးမှာဖြစ်ပါတယ်ကဲအရင်နေ့တုန်းကကျတော့ဆရာမတို့တွေကိန်းနှလုံးပေါင်းခြင်းကိုသင်ခဲ့တယ်ဟုတ်ပြီနော်မှတ်မိလားကိန်းနှလုံးပေါင်းခြင်းမှာဆရာမတို့တွေလွယ်တဲ့နည်းနဲ့တွက်ပါဆိုပြီးတော့ကိန်းတွေကိုခွဲပြီးမှတွက်ခဲ့ကြတယ်အားလုံးမမိမယ်နော်ကဲဒါဆိုရင်ဆရာမတို့သင်ခန်းစာလေးကိုစလိုက်ကြရအောင်စာမျက်နှာ32အထိပ်မှာရှိတယ်ကိန်းသုံးလုံးပေါင်းကြမယ်ဆိုတော့90လေးကိုတွေ့လားဟုတ်ပြီအဲ့ဒီအောက်မှာရှိတဲ့စာလေးကိုဖတ်ကြည့်မယ်ကိန်းသုံးလုံးကိုဘယ်လိုပေါင်းရမလဲပြန်စဉ်းစားကြရအောင်ကဲပြန်စဉ်းစားမယ်ဆိုတော့ဘက်ကကြီးငါအပေါင်းတစ်အပေါင်းနှစ်ငါရဲ့တည့်ရဲ့နှစ်ရဲ့ပေါင်းမယ်ဆိုတော့ဆရာမတို့ကိန်းသုံးလုံးပေါင်းမယ်ဆိုရင်အရင်ဆုံးမလုပ်ရမယ်လို့ပြောခဲ့လေပေါင်းမဲ့နှလုံးကိုဂွင်းခတ်မယ်ဟုတ်ပြီဒါဆိုရင်ဆရာမကအဒီထဲမှာဆိုရင်ငါးနဲ့တစ်ကိုအရင်ပေါင်းမယ်ဆိုတော့ငါးနဲ့တစ်ကိုဝင်းစားဝင်ပိတ်ခတ်မယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဘလို့ဖြစ်မှာလဲဆိုတော့ညီမချင်းဝင်းစားငါအပေါင်းတစ်ဟုတ်ပြီနော်ဂွင်းပိတ်အပေါင်းနှစ်ရမယ်နော်ကဲဒါဆိုရင်ဆရာမဂွင်းခတ်ပြီးပြီဆိုလို့ရှိရင်ဘယ်လိုပေါင်းရမယ်လို့ပြောခဲ့ရလဲအဲ့ဒီဂွင်းခတ်ထားတဲ့ဂိန်းနှလုံးကိုအရင်ပေါင်းမယ်ဆိုတော့ငါးနဲ့တင်းနဲ့ကိုအရင်ပေါင်းမယ်ကဲငါးနဲ့တင်းနဲ့ကိုပေါင်းရင်ဘယ်လောက်ရမှာလဲငါးနဲ့တင်းနဲ့ကိုပေါင်းရင်6ဟုတ်ပြီနောက်ထပ်ဘယ်လိုကျန်ရလဲအနောက်မှာ2ကျန်တယ်ဒါဆိုရင်ညီများချင်း6အပေါင်း2ဖြစ်မယ်ဟုတ်ပြီနော်ကဲနောက်တစ်ခုသွားမယ်ကဲဂွင်းရှိသေးလားဂွင်းเนี่ยပေါင်းစရာမကြံတော့ဘူးเนาะမကြံတော့ဘူးဆိုတော့ဘလူနဲ့ဘလူနဲ့ပေါင်းပါလေ6နဲ့2နဲ့ကိုပေါင်းမယ်ကဲ6နဲ့2နဲ့ကိုပေါင်းလိုက်တာဘယ်လောက်ရလဲ6နဲ့2နဲ့ကိုပေါင်းတာက8ရတယ်ဒါဆိုရင်ညီမြချင်း8ရမယ်เนาะကဲနံပါတ်ခောက်ကိုသွားမယ်နံပါတ်ခောက်ကိုရကြတော့9အပေါင်း3အပေါင်း6ကဲဒါဆိုရင်ဒီခောက်ကြဆရာမတို့ကအနောက်ကခန်းန်းကိုဝင်ခတ်မယ်နောက်ကခန်းန်းကိုဝင်ခတ်မယ်ဆိုတော့ခုနှစ်ညီမြချင်းခုနှစ်အပောင်းဝင်းစား3အပောင်း6ဝင်းပိတ်ဖြစ်မယ်ရမယ်နော်ညီမြချင်းခုနှစ်အပောင်းဝင်းစား3အပောင်း6ဝင်းပိတ်အားလုံးရလားဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ခုသွားမယ်ညီမြချင်းထုံးမယ်ညီမြချင်းခုနှစ်အပောင်းခုနှစ်ကပေါင်းစရာမရှိသေးတဲ့အတွက်ခုနှစ်ကိုပြန်ရေးမယ်နော်ခုနှစ်အပောင်းကဲဂွင်းနဲ့ကနန်းကိုအရင်ပေါင်းမယ်ဆိုတော့ဂွင်းထဲမှာက3နဲ့6နဲ့ရှိတယ်3နဲ့6နဲ့ပေါင်းပြောက်ရလဲ6ရမယ်ဒါဆိုလို့ရှိရင်ညီမြချင်းခုနှစ်အပေါင်း6ဟုတ်ပြီနော်ခုနှစ်အပေါင်း6ရမယ်ကဲဒါဆိုရင်ဂွင်းရှိသေးလားဂွင်းမရှိတော့ဘူးเนาะဂွင်းမရှိတော့တဲ့အတွက်ဆရာမတော့ခုနှစ်နဲ့6နဲ့ပေါင်းတော့မယ်ကဲခုနှစ်ရဲ့6ရဲ့ပေါင်းတာဘယ်လောက်ရမလဲခုနှစ်ရဲ့6ရဲ့ပေါင်းတာက36ရမယ်ဟုတ်ပြီဒါဆိုရင်ညီမြချင်း36ရမယ်เนาะတန်ကဲဒါဆိုရင်ကြံနေတဲ့ကောင်းငယ်နဲ့ကာကြီးကိုတားလို့တမီတို့ကိုကိုတွက်ကြည့်မယ်အားလုံးရမယ်เนาะကဲဒါဆိုရင်ဆက်သွားမယ်နံပါတ်3ခုနှစ်အပေါင်းကိုအပေါင်း9ကိုတွက်ရအောင်တဲ့ကဲခုနှစ်ပေါင်းကိုအပေါင်း9ကိုဘယ်လိုနည်းနဲ့တွက်ကြမလဲစဉ်းစားမယ်ကဲဒီကောင်လေးစဉ်းစားထားတာကိုအရင်ကြည့်မယ်เนาะဒီကောင်လေးကကျတော့ဒီနီးအတိုင်းစိတ်တွက်တွက်လိုက်တယ်။ကဲဒီနီးအတိုင်းဆိုတာဘယ်လိုတွက်ထားလဲကြည့်မယ်။ခုနှစ်အပေါင်း9ညီမြချင်းခုနှစ်နဲ့9နဲ့ပေါင်းလိုက်တာသူက16ရသွားပြီ။ဟုတ်ပြီနော်။ခုနှစ်နဲ့9နဲ့ပေါင်းတယ်16။ဟုတ်ပြီအဲ့ဒီ16ရဲ့နောက်မှကျန်နေတဲ့9ရဲ့ပေါင်းလိုက်တာဘယ်လောက်ရလဲ။21ရပြီ။ဟုတ်ပြီနော်။ဒါကတနီး။နောက်တနီးသူကစဉ်းစားနေသေးတယ်။နောက်တနီးကဘာလဲဆိုလို့ရှိရင်ခုနကလိုမျိုးခွဲပြီးတော့တွက်မှာ။ဟုတ်ပြီနော်။ခွဲပြီးတွက်မယ်ဆိုတော့ तू ကအရင်ဆုံးဘယ်သူ့ကိုခွဲထားလဲခုနှစ်ကိုခွဲထားတယ်เนาะခုနှစ်ကိုဘယ်လောက်နဲ့ဘယ်လောက်ခွဲထားလဲ6နဲ့1ခွဲထားတယ်ဘာလို့6နဲ့1ခွဲတယ်လဲအတောက်ကပေါင်းကိန်းကဘယ်လောက်ဖြစ်နေရလဲ6ဖြစ်နေ6ကို10ဖြစ်အောင်ဘယ်လောက်လိုလဲ1လိုတယ်ဒါကြောင့်မို့ तू က1ပါအောင်ခွဲထားတယ်ဟုတ်ပြီနော်ကဲကြည့်မယ်ဒါဆိုရင်6နဲ့1နဲ့ပေါင်းလိုက်ရင်ဘယ်လောက်ရလဲ10အဲ့ဒီ10ရဲ့အရှိက6ရဲ့ပေါင်းလိုက်တော့16ဟုတ်ပြီ16ရပြီဟုတ်ပြီနော်16ရသွားပြီအဲ့ဒီ16ရဲ့နောက်ထပ်ဘယ်သူနဲ့ပေါင်းရမှာလဲ
ngaya bang lah mana. Tapi cawe ngaya bang mesua tu, anak gua ngau kui tadi. Belau ni belau kui tadi. Li ni tiku kui tadi. Belau li ni tiku kui tadi. Asyik ada secau ku sekarang pi angsur belau luar ni. Li luar no. Tadi aku li bang kui tadi. Li kui bibi. Tapi so yang nak gua belau luar ni. Ti luar. Li ni ti. Hobi. Kita so yang cime. Ini tak secau ye. Li ye bang lai to. Belau ya le. Nasi no. Eh nasi ye, nak kata ye bang lai ni, nasi ti, kebeli ni be dua dua apa ya dua mending lah, dua ni deh no, dah jamu, taruh sembilan lagi, kena dua mesin ye, cai ti ni ni dua luar le, hobi no, kita soin cime, aku kan be tung dua pasu deh hari tu lah, adi mah kaji ane, kaji si si, taruh sembilan cai ti ni tung biar dua ni ni, hobi no, di tangan si dua dua leh ada. Hello, kue biru tua leyal eh, tercah ni ke si le, eh ni dia tua luyal eh, hobi no? Kita soin sama rasa tua zaman, nampak leyu tua mana? Nampak leyu mana? Nasi kuni apaun, nasi ko apaun, tungsa ngaku tua ya awun eh, kecime. Sekarang tunglong orang pai ne, sekuat dia cara dia. Tapi solusian sama rasa perni awu yang tua yang melu biok le, kuni awu yang tua me. Kunia mah betul deh sih le, kunia mah kuni ye, ku ye, ngah ye sih deh. Kita soal itu ye bau me, kuni ye ku ye bau, tersebut caw, hobi tersebut caw ye ngah ye bau me, bau ya le, nasati, hobi asal ye, ay nasati ko kunia mah ye malah, nasati ko kunia mah ye bu, betul be ye malah soal, deh be ye me, kunia mah, deh be ye me, dah soal ni kah be yau tua malah, ni kah. เสียบอยากตัวมียังไม่เนาะแกเราสิเสียเนี่ยมาจีมเสียเนี่ยมาไปดูเรื่องสิเลยเสียเนี่ยมาเนี่ยเนี่ยเดียต้องเรื่องสิเลยแกป้องจามีเนี่ยเนี่ยป้องเลยเลยเดียป้องงาเอ้ยต้องเย่ป้องสิแกเราสิอภิเษกสิเสดเอาลงยังไม่เนาะแกถึงจะเรียนเสียตัวจามีเนาะ นั่นเป็นเลยทั้งหลายตัวป่าเลยแกนั่นเป็นการจีอยู่ยินตัวจีอ่ะนั่นเป็นการจีมาแต่สันนี่อ่ะป่าวแต่สันเลยอ่ะป่าวต้องสันนี่เสกุสยามมาตัวเมื่อสุยเสียมาดูอาเป็นนิยาวอายุสองตัวยามาเลยคุณนิยาวอายุสองตัวเมื่อคุณนิยามาดูเรื่องสิเลยคุณนิยามาเนี่ยเลี้ยเนี่ยสิเลยแกปังจีอ่ะเนี่ยเลี้ยป่าวเนี่ยเลี้ยป่าวชอบฮอบบี้ไอ้ชอบยังเอาทัดเจนี่เด่นนิยาวป่าวยิ่ง ใช่เขาเป็นอะไรสิ่งก็เป็นยามายีคุณยามายีไหมเนาะแกเราส่วนเซนียาวตัวไหมเซนียามาดูเรื่องสิเลยตีเย่ตีเย่ต้องเย่สิเลยแกปังจีอาตีเย่ตีเย่ป่าวนี่เอาเป็นนี่ต้องเย่ป่าวงาไอ้ที่งาเอาเป็นยามายีเซนียามายีส่วนอภิกะงาเซ่ใช่แกเราส่วนนั้นไปกังเองนั้นไปข้ากุยอาปงเซนจูเรตเวตตอนนั้นไปดูเรื่องกัวกุตัวจีไหมเนาะ นั่นเป็นการเงียบตัวไหมนั่นเป็นการเงียบต้องจะเช่าอับปางนั่นเสงาอับปางงาแกเป็นเดียวอายุตัวยังไม่เปลี่ยนเลยคุณเดียวอายุตัวไหมถ้าส่วนคุณเดียวมาละเช่าเย่งาเย่งาเย่สิเด็กแกปังจีอ่ะเช่าเย่งาเย่ปังแต่เสด็จเขาไปไอ้แต่เสด็จเย่เราแทจันนี่เด้งงาเย่ปังไหมเปล่าอย่าเลยแต่เสด็จเย่เราแทจันนี่เด้งงาเย่ปังไหม เราอย่างไรแต่เสียชอบเขาไปอะไรเอาชอบกูเป็นยามายีคุณยามายีเขาไปเจนี่เด็ดติโกเป็นมาตีเจนี่เด็ดติโกเสพมาตียามไหมเนาะชอบกูคุณยามายีติโกเสพมาตีแต่ส่วนใหญ่เสียนี่มาดูเราอยากตัวเลยตีเย่ต้องเย่นี่เย่แกปังจีมตีเย่ต้องเย่ป่ะ เลยเลี้ยนี่เอ๋ป่ะเลี้ยนี่เอ๋ป่ะชอบเขาไปไอ้ที่มาไอ้นี่เอ๋เอามาฮะสิ่งเดียวป้องเสียสิ่งเดียวไม่ใช่หรอกเนาะไงไอ้ชิมากันนั้นมาปาร์ตี้ด้วยชอบกูเป็นยามาตัวยี่อะไรมาเลยเซนยามาตัวยี่ดอมเอ๋ถ้าป้องเสียไม่ใช่หรอกชอบเป็นยี่ไหมชอบเขาไปเนาะถ้าส่วนอภิเษกชอบเสะชอบ แกเราส่วนใหญ่ตลอดจะมีโรคเจนี่เด็กข้ากุยในกาจิโก้กูพากูตัวจีเม่อารมณ์ยามไหมเนาะ
ဒါလေးကတော့သားတို့သမီးတို့ကိုဆရာမတွက်ခိုင်းထားတဲ့လေ့ကျင့်ခန်းလေးရဲ့အဖြေတွေဟုတ်ပြီနော်ဒီအဖြေလေးကိုအရင်မကြည့်သေးဘဲနဲ့အရင်တွက်ကြည့်မယ်တွက်ကြည့်ပြီးမှအဖြေလာတိုက်မယ်ဟုတ်ပြီနော်အဖြေမရဘူးဆိုရင်သားတို့သမီးတို့တွေပြန်ပြီးတော့နောက်တစ်ခါတွက်ကြည့်ပြီနော်ဒါပေမဲ့သားတို့သမီးတို့တွေအဖြေမှန်ရမယ်လို့ဆရာမကယုံကြည်ပါတယ်နော်ကဲဆရာမရဲ့သင်ခန်းစာကဒီနေ့မှဒီလောက်ပါပဲသားတို့သမီးတို့တွေလေ့ကျင့်ခန်းလေးကိုအိမ်မှာလေ့ကျင့်ထားကြဖို့မမေ့ပါနဲ့ပြီးတော့ခါကြတော့အဖြေမှန်မှန်မှန်ကိုအင်္ဂါလူကြီးတွေနဲ့စစ်ကြည့်ကြမယ်ဟုတ်ပြီနော်ပြီးတော့ခါကြတော့ဆရာမတို့တွေအခန်း6မှာရှိတဲ့ပြန်လည်လေ့ကျင့်ခန်းကိုလည်းသားတို့သမီးတို့တွေအိမ်မှာလေ့ကျင့်ထားကြမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်စာသင်ချိန်မှာပြန်ပြီးတွေ့ကြမယ်နော်